အားလုံးမင်္ဂလာပါဒီကနေ့လူသားကဘာကောင်းချိုးဖြာစီစင်အတွက်ယူပါယုံမင်းတော်စိကျုစေတီလာရှင်တင်ဂိုင်းကိုတည်ထောင်ခဲ့တဲ့စိအမ်အန်ဒီဗီယာလာရဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်စိအမ်အန်ဒီဗီယာလာကိုပြည်တိပြည်တောင်ပိုင်းမှာရှိတဲ့ဂတ်ရက်မျိုးကလေးမှာဖားခင်အထိုင်းနဲ့ပေါ်တဲ့နေ မီကင်ချက်ဒီဗီယာလာတို့က1998ခုနှစ်စက်တင်ဘာ12ရက်နေ့မှာမွေးဖွား誕ရှိခဲ့ပါတယ်။စိမ်းအမ်နီမှာအော်ဂတ်စတင်နဲ့မက်ဆီမင်းဆိုတဲ့မောင်လေးနှစ်ယောက်လည်းရှိပါသေးတယ်။အမ်မလီရဲ့မိခင်ဟာဖခင်တရားကမ်းဆိုင်တဲ့သူဖြစ်တဲ့အတွက် သမီးဖြစ်သူအမ်မလီကိုဖခင်တရားကြီးကမကောင်းမွန်မွန်နဲ့တွင်တင်နှံ့ညွံ့လိုက်ခဲ့ပါတယ်။အမ်မလီဟာငယ်ရွယ်စဉ်အပေါင်းအသင်းကလေးကသူမကြုံတွေ့ရတဲ့အခက်အခဲတွေကိုဖခင်ရှင်ထံမှပူစောစုပေါင်းတတ်ပါတယ်။အမ်မလီဟာကာယရိုက်မှာ6နှစ်လောက်ပညာသင်ပြီးတဲ့နောက်မှာအဖို့ဖြစ်သူနဲ့အတော်ရှိတဲ့ Paris မြို့ကြောင်းမှာတက်ဖို့တွားရောက်ခဲ့ပါတယ်။အမ်မလီရဲ့မိခင်ဟာအဆကကလေးကအမှားကြီးမကောင်းတဲ့အထက်ခရီးကျမ်းတန်းကိုမခံနိုင်ပဲအသက်34နှစ်အရွယ်မှာပဲကွယ်လွန်သွားခဲ့ပါတယ်။ အမလီဟာဝမ်းနဲ့ပူဆွေးခြင်းအင်းနဲ့ပဲရစ်မှာနေကြရပါတယ်။အမလီလေးဟာပထမကူလိုမြေယူစဉ်ကမှပဲဖယားရှင်ထံမှလိညာပြောဆိုခြင်းကိုအစမုံသည့်ယုံချနိုင်မှုရဲ့အတွေ့စူသောမေတ္တာနဲ့တောင်းလျှောက်ခဲ့ပါတယ်။ပဲရစ်မှာနှစ်နှစ်နေပြီးတဲ့နောက်မှာဂိုင်းရိုက်မျိုးကိုပြန်လာခဲ့ပါတယ်။ ကាយែកကိုရောက်တဲ့အခါမှာမိခင်ဆုံးပြကလေးကအိမ်မှုကိစ္စအဝဝတွေကိုတွိုင်းနှုံးဆိုတဲ့အိမ်အကူအမျိုးသမီးကြီးကခြေလှယ်နေခဲ့ပါဗါဒီပြန်လာတဲ့အခါမှာအိမ်အကူမျိုးသမီးကြီးဟာအိမ်မှုကိစ္စအဝဝကိုဆက်လက်ကျူးကင်နိုင်ဖို့ရန်အတွက် Emily ਨੇ သူမရဲ့ဖခင်ကြားမှာတွေးထိုးတိုင်တန်းပြီးအောက်ကျန်ခဲ့ပါရဲ့ Emily ဟာငယ်ရွယ်ကပါပြီးရွှေကြည်မျိုးကြီးတွေကဖြစ်တဲ့အတွက်သူမစီမအဖူးတန်လက်ဝဲလက်စားနဲ့အဝိအထေဒီအများအပြားရှိတယ်လို့ပွဲလန်းဒီမီကိုလည်းဖခင်နဲ့အတူအမြဲတယောက်လေးရှိပါရဲ့ ရှင်ဦးရေနန်းနဲ့လာပါတဲ့အဝိစာတွေကိုခုံမီနှစ်တက်ညှိုးတာဟာနုနယ်ပြုတ်ပြတဲ့အွေတိုင်းရဲ့တမာတာဖြစ်ပါတယ်။အစစအရာရာပြည့်စုံနေပေမဲ့လို့လဲအမ်မလီဟာဘဝင်မမီမာနာမကြီးပဲစိတ်ကောင်းစေတနာရှိပြီးအလွန်စိတ်သက်ခံရတဲ့သူဖြစ်ပါတယ်။အမ်မလီအနေနဲ့သုံးနှစ်နီးပါးလောက်အလားအပါအပျော်ပါနေကြမှာအချိန်ကုန်မှန်းမသိကုန်ခဲ့ပြီးတဲ့နောက်မှာတော့ အမဒါဖက်ရှင်ချတဲ့အမျိုးသမီးဟာတူမအလုံးနှစ်တက်မျက်နှူးတံပိုးထားကြတယ်။အဝတ်အစားနဲ့ဆီငွေရတနာတွေကိုဆွန့်လွတ်ခဲ့ပါတယ်။အဲ့ဒီအချိန်ကနေစာပြီးအစားအစာအဝတ်အစားတွေကနေစာပြီးချိုးချံနှိမ်ချစွာနဲ့နေထိုင်ခဲ့ပါတယ်။တို့ပေမဲ့လို့လဲမီတာစုထဲမှာချစ်စရာကောင်းတဲ့မင်ကလေးတယောက်ဖြစ်တဲ့အားလောစွာမီတာစုတွေစိတ်ချမ်းသာဖို့ရန်အတွက်ခါတိုင်းလိုပဲဟန်မပြက်သွားလာနေပေမဲ့လို့အသွင်းစိတ်ကတော့အပြောင်းအလဲကြီးပြောင်းလဲလဲရှိခဲ့ပါတယ်။တဲ့ရမှာတော့အမလီဟာဖ ia ရှင်ထမ်းပါမအခုလိုဆူပေါင်းမြတ်သားပြူ အိုယေစုတပည့်တော်များထံမှာအဘယ်အရာကိုအလိုရှိပါသနည်းတပည့်တော်များဤစိတ်ဆန္ဒသည်ကိုရောအလိုတော်ကိုလိုက်နာဆောင်ရွက်ဖို့သာဖြစ်ပါတယ်လို့သူတောင်းတဲ့အခါမှာခရစ်တော်ဖျားရှင်ကငါဤမျက်မှောက်မှာအစီရှိနေပါငါဤအထံတော်မှဝေးကွာသွားခဲ့လေသင်ကိုငါပြန်ခေါ်မဲဆိုတဲ့ဖျားရှင်ရဲ့အတန်ကိုကြားနာခဲ့ရတယ်လို့တခါမှလဲကိုရောမြတ်ဆက်ဂရမန်သူရှိမှဖို့မြော်နေစင်ပါပဲ ဖုယရှင်မြတ်ကသူမကိုကိုယောင်ပြခဲ့ပါ၏ဖုယရှင်ဟာသူရဲ့လက်နှက်ခတ်ကိုလဝါကတိုင်ကြံပြုတ်ထားပြီးတန်ရရနေရည်နဲ့နှဆူထုခံရတဲ့နေရည်မှာတွေးစင်များကျနေတဲ့ယူပါယုံကိုပြတာခဲ့ပါ၏ နနေ့အတွင်းမှာတင့်ရဲ့ခေါ်တော်မူခြင်းကိုသိရှိလာလိမ့်မယ်လို့ဖ ia သခင်ထံကနေဓာရိုက်တော်အတန်းကျားရတဲ့အခါမှာရင်းနှဲမှာချမ်းမြည့်တဲ့မေတ္တာတရားတွေပွားများပြီးသူ့ရဲ့တာဝန်ဝတရားတွေကိုပုံပြီးဆောင်ရွက်ခဲ့ပါတယ်။ဒါ့ဗိမဲ့လို့လဲအိမ်အကူအမျိုးသမီးဂျောင်းအိမ်တော်စုမှာစိတ်မချမ်းသာဆရာတွေအမဲလူလူပေါ်ပေါက်နေတတ်ပါတယ်။အမ်မလီဟာတစ်နေ့တခြားအလားจิตတည်းတို့ပြည်နေပါတယ်။မြင်သူအပေါင်းကလည်းငေးမောကြည့်ရတဲ့ယူပါယုံပိုင်းရှင်ဖြစ်ပါတယ်။ အလိုကျနာတတ်တဲ့နှလုံးသားလေးရှိနေတာကြောင်တနည်းတခြားပူပြီးပေါ်နေထင်ရှားနေပါဗျ။ဖခင်ကြည့်သူအားလည်းသူမကိုအိမ်အောင်ပြုစီချင်မာတယ်။သူမကိုပိုးပန်းတောင်းရတဲ့ပုံကူလေးအရှက်ရှိနေခဲ့ပါဗျ။ ဒို့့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 ့ ကျောင်းနိုင်ဖုန်းတော်ကြီးရဲ့အကူအညီကိုရရှိပြီးဖုန်းတော်ကြီးရဲ့ဝိညာဉ်ရေးလမ်းညွှမှုတွေကြောင့်အမ်မလီဟာပရိုက်တန်လုပ်ငန်းတွေကိုတိုးတက်ပွားများအောင်လှုပ်ဆောင်နိုင်ခဲ့ပါတယ်။ဒီအတောအတွင်းမှာစီးရင်လားတွေကိုအလှူဒါနပြုလုပ်ခြင်းဟာတဏီတချားများပြားလာတာကြောင့်အိမ်အကူအမျိုးသမီးဟာဖာကင်ကိုတုံ့မီရှုံမီလှုပ်ပေးတာကြောင့်နေ့စဉ်နဲ့အမျှအိမ်တွင်းမှာမတမာမယာဖြစ်လာခဲ့ပါတယ်။တစ်ခါတစ်ရံမှာအိမ်အတွင်းကစူပူတန်တွေကိုအပြင်ဘက်ကကြားရတဲ့အဖြစ်ဖြစ်လာတတ်ပါတယ်။ အခါတုန်းကအမလီဟာလူမမာလေးကိုတိုက်ချွေးဖို့ရန်အတွက်စွပြုတ်အိုးထဲလာတဲ့အခါမှာဖာကင်နဲ့မမျှော်လင့်ဘဲတွေ့ပြီးဒေါသကိုမချုပ်တီးနိုင်ဘဲဖာကင်ဖြစ်သူကအိုးကိုလမ်းဘေးကိုလှုပ်ပစ်ခဲ့ပါတယ်။အမလီကသခွန်းတဘာဒမှာဝင်မပြောဘဲခပ်မသိသာနေခဲ့ပါတယ်။ဒို့့့ပဲလိုလေနောက်တစ်ကြိမ်ထပ်မှန်ပြီးကြိုးစားလှူဆောင်တာကြောင့်အဲ့ဒီနေ့အတွက်လူမမာလေးဟာစွပြုတ်ရရှိသွားခဲ့ပါတယ်။အမလီဟာငယ်ရွယ်နှုတ်ပြိုရှင်ကလေးကသူမကိုကြီးစိုးနေတဲ့အကြီးတွေကတော့လူတစ်ဖက်သားကိုနှလုံးသားနဲ့ချစ်ခင်ကျင်းနားတတ်ခြင်းဖြစ်ပါတယ်။ဒီအရာဟာလေ 都忙不完的小龙马送人脑血清看牙的妙人哥，渐渐看来以是个净皮巴的。 အမ်မလ <Emily S 2> ီရဲ့လှူဆောင်ချက်တီဟာရင်းနှီးတဲ့အိမ်တော်စုတွေကနေတစ်ဆင့်ပဝန်းကျင်တစ်ခုလုံးကိုပြန့်နှံ့သွားပြီးအထက်တန်းလာအိမ်တော်စုတွေကအမျိုးသမီးတွေဟာအမ်မလီနဲ့ပေါင်းပြီးလူမှုရေးလုပ်ငန်းတွေကိုစောင့်ရွက်နေတာကိုအထက်တန်းလာလူတန်းစားတွေကအမ်မလီကိုဝိုင်းပြီးအပြစ်တင်ပုတ်ချပြီးပြစ်เยပြူကြပါဗယ်။အမ်မလီဟာမိမိရဲ့ကျွမ်းနာလုပ်ငန်းတွေကိုလှူဆောင်ဖို့ရရန်အတွက်အတင်းအကျပ်တစ်ခုကိုတီထောင်ချင်မာတယ်။ဒါ့ပေမဲ့လို့လေဖခင်ဖြစ်သူကတော့ရှီဗီရာတိလားရှင်အတင်းအကျပ်နေတဲ့ကိုယ်ဝဲဝန်လို့စီချင်မာတယ်။ဒီအရာနဲ့ပတ်သက်ပြီးဖခင်နဲ့သူ့မှားချာမှာအကြီးအကျယ် ရတဲ့နာတဲ့ခေပါရီ1832ခုနှစ်မှာအမ်မလီယာသူမရဲ့ကွယ်လွန်သွားတဲ့အဖိုးဖြစ်သူဆီကနေအမွှေးရီအမြောက်အများရရှိခဲ့ပါတယ်။သူမဟာသူမအဖိုးဆီကရရှိခဲ့တဲ့အမွှေးရီနဲ့အိမ်တလုံးဝယ်ယူခဲ့ပြီး1832ခုနှစ်ခရစ်မတ်ပွဲနေမှာပဲအမ်မလီယာသူမနဲ့ဆိုက်တူကိုသူတငယ်ချင်းတစုနဲ့အတူချစ်ချင်းမေတ္တာဂုဏ်နာလုပ်ငန်းအမျိုးမျိုးကိုလှူဆောင်နိုင်ဖို့ရာအတွက်အတင်းငိုက်တစ်ခုကိုထူထောင်ခဲ့ပါတယ်။ အသင်္ကန်ရဲ့အမည်နာမကိုလည်းယူပါရုံမြင့်သောစိန်ကျိုးဆက်တိလာရှင်အသင်္ကန်စုပြီးပြေခဲ့ပါဗါးမိဘအိမ်မှာနေစဉ်ကလေးကချစ်ချင်းမြတ်တာလုပ်ငန်းအမျိုးမျိုးကိုလှူဆောင်ခဲ့တဲ့အမ်မလီဟာတိလာရှင်အသင်္ကန်တည်ထောင်ပြီးတဲ့နောက်ပိုင်းမှာလဲလူနာရီအတက်ရှေးပီးကန်းနေဖွင့်ခဲ့တယ်လို့မိန်းကလေးများအားလုံးအတွက်လူမျိုးမင်းရပါမီးအခမဲ့စာသင်ကန်းတွေကိုလည်းတည်ဆောက်ပေးခဲ့ပါတယ်။ဒါအပြင်မိဘမေဂီဟာရီကိုတည်ထောင်ပြီးမိဘမေကလေးတွေကိုပြုစုပျိုးထောင်ခဲ့တယ်လို့ဒုက္ခတဲ့မှန်တများအတွက်မြေတာကီယာတွေဖွင့်ပေးပြီးစားစီရန်နဲ့လိုအပ်တဲ့အရာတွေကို ကူညီပေးခဲ့ပါသေးတယ်။ချစ်ချင်းမြတ်တာဂုဏလုပ်ငန်းအမျိုးမျိုးကိုလှူဆောင်နိုင်ဖို့ရတဲ့အတွေ့အမ်မလီဟာကဘာအယဲ့ရက်မှာအကြောင်း!=ဖွင့်နေခဲ့ပါသေးတယ်။ဒီလိုအကြောင်း!=ဖွင့်တဲ့အခါမှာအခက်အခဲမျိုးမျိုးကိုရင်ဆိုင်ခဲ့ရပေမဲ့လို့လေဖျားရှင်ရဲ့ချစ်ချင်းမြတ်တာကိုယုံကြည်အားကိုးပြီးလှူဆောင်ခဲ့ခြင်းအပြင်ယူပါယိုမင်းတော်စိန့်ဂျူးဆက်တီလာရှင်အတင်းကိန်းဟာအခုချိန်ထိကဘာအနှံ့အပြားမှာချစ်ချင်းမြတ်တာဂုဏလုပ်ငန်းအမျိုးမျိုးကိုလှူဆောင်ရဲရှိခဲ့ပါသေးတယ်။အမ်မလီဟာ1856ခုနှစ်ဩဂတ်လ22ရက်နေ့မှာနာမကျန်းဖြစ်ခဲ့ပါသေးတယ်။ အうまဖြစ်တဲ့ယောဂါကတော့ဥလိန်ဥကြယောဂါဖြစ်ပါတယ်ဒီယောဂါဟာစေတားတီအတွက်ဂျုံးအိတ်ကိုငယ်ရည်စင်ကလေးကမနိုင်မနဲမှာခဲ့တဲ့ဌာနီကြောင့်ဖြစ်ပါတယ်အဲ့ဒီဌာနီကြောင့်1856ခုနှစ်ဩဂတ်လ22ရက်နေ့မှာအရာရာကိုဆွန့်လို့ပြီးပြန်လည်တော်မူခဲ့ပါတယ် ပောင်ရန်မင်းကြီး၊ဓွားတတမမြောက်ပြီးဦးဟာ၁၉၅၀ခုနှစ်ဇွန်လ၂၄ရက်နေ့မှာအမလီကိုယဟန္နာတပားအဖြစ်တင်မြောက်ပေးခဲ့ပါចောင်းတင်ဆက်ပေးလိုက်ရပါရရှင်။အဘကြီးမြမဘာသာဆီရှင်ကိုကြီးစုအဘိနာတော်သားရှင်မိကြရယ်အမိဖညီကမွန်တော်မများအားလုံးငိတ်ချမ်းပျော်ရှင်တဲ့ဘုရားများကိုပိုင်ဆိုင်နိုင်ကြပါရှင့်။ကျွန်မကတော့ Sister Regina မုံမခိုင်ပါ။